အားလုံးပဲမင်္ဂလာပါကျွန်တော်တို့ဂျင်မီကျူအနေပြန်လဲကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြောပြပေးရတဲ့အကြောင်းကတော့အရင်ဘက်ကအဆက်ဖြစ်တဲ့ ĀALUA Resort ရဲ့ Flow 2လေးပဲဖြစ်ပါတယ်ပထမဗီဒီယိုမကြည့်ရသေးတဲ့လူတွေကျွန်တော် comment မှာ link ချပေးထားပါတယ်အဲ့ Flow လေးအရင်ကြည့်ပါဒီဗီဒီယိုကြည့်ပါလို့ကြံပြုပေးနေပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကို intro လေးပြီးရင်ဆက်လိုက်ရအောင်Hey, like and subscribe to me now, no? အားလုံးပဲ good morning ပါဒါကတော့ကျွန်တော်တို့မနက်နိုးလာနဲ့တွေ့ရမယ်အခန်းထဲမှာငွေလေးပဲဖြစ်ပါတယ်ဒီငွေလေးကကျွန်တော်တို့နိုးလာနဲ့တော်တော်လေးလမ်းဆန်ပြီးတော့အဲ့ရထားခြင်းစရာလဲကောင်းတယ်အခန်းထဲကနေ AC လေးအနားယူလဲကြည့်လို့ရတယ်ကဲပြီးရင်တော့ကျွန်တော်တို့ရေမိုးချိုးပြီးတော့နည်းနည်းလေးပဲများပြီးတော့မနက်စာသွားစားမှဖြစ်ပါတယ်မနက်စာလည်းကျွန်တော်တို့ဘူဖေးဖြစ်လို့နှစ်ပိုင်းပါเนาะ9နာရီကနေ9နာရီလောက်တွင်ကြိုက်တာစားသုံးလို့ရတယ်ပင်လယ်ပြင်ကိုကြည့်ပြီးတည်းစားလို့ရတယ်အဲ့ချိန်မှာကျွန်တော်နေဘူးလို့ဒီနားလေးပဲယူလိုက်တယ်ဗျာမနက်စာစားပြီးတော့ကျွန်တော်တို့ရှစ်ခွဲ9လောက်တခြားဂျွန်းဖြစ်တဲ့115ဂျွန်းသွားမှာပဲဖြစ်ပါတယ်အဲ့မှာတော့ကျွန်တော်တရားပေါ်ရရောတရားအောက်မှာရောအလှရရှိရတဲ့အတွက်ကျွန်တော်တို့လိုက်ပါကြည့်ရှုပေးဖို့ဆက်လက်ဖိတ်ခေါ်ပြစေwifi ဂျွန်ရောက်လို့ရှင်ကျွန်တော်တို့ကရေကူးလို့လည်းရတယ်တရားပေါ်ကနေအမြင့်ကြိုက်တဲ့လူတွေခုံချလို့ရတယ်အဲ့မှာတော့တရားအောက်မှာလည်းကျွန်တော်တို့ငါးတွေအများကြီးရှိအတွက်တရားအောက်လေးနားမှာနေ snorkeling လုပ်လို့ရပါတယ်ခင်ဗျဒီ wifi ဂျွန်ဟာဥတီစာပိုင်ပြီးတော့သူရဲ့ဒီ hotel လုပ်ငန်းလဲဆောက်လုပ်နေစေကာလာဖြစ်တဲ့အတွက်ကျွန်တော်တို့ဂျွန်အတွင်းထဲဝင်လို့မရပါဘူးတရားနဲ့ကန်းချင်မှာပဲကျွန်တော်တို့အချိန်ကုန်လို့ရပါတယ်ခင်ဗျကဲတရားအောက်မှာဘာရရှိတယ်သူကျွန်တော်နဲ့တူရေငုပ်ကြည့်လိုက်အောင် Rearranging my life and I won't look back ever again Yeah You ain't see me activated You better hope that you never see me agitated I think about my actions plan them out evaluated That's how I end up on the top man I'm calculated My mind's a weapon my body is the engine I'm never second guessing I just do what I was destined cuz I feel I got the blessing persistence and obsession That's how you keep progressing I already learned that lesson Okay ကျွန်တော်ကရေအောက်က view ကိုကြည့်ပါဆိုလို့ရှိရင်တရားပေါ်က view လေးတစ်ချက်ပြန်ကြည့်လိုက်အောင်ဒီ view ကိုမြင်လိုက်တာနဲ့ကျွန်တော်တို့ကလုံးဝမော်တိုက်ကိုရောက်သွားသလိုခံစားစီရမှာရေတွေကလည်းအရင်ကြည့်ပြီးတော့သဲလျာလေးဖြူဖွေးပြီးတော့နူးညံ့နေပါတယ်ပြီးတော့ဓာတ်ပုံရိုက်မယ်ဆိုတာလည်းရှုကင်းနေရလည်းအရင်လှပြီးတော့ကောင်းငင်ရလည်းပြာနေမယ်ပင်လေရေကလည်းစိမ့်နေမယ်ကဲနေရလည်းဖြူနေမယ်ဆိုတော့ဓာတ်ပုံတွေကတော့အများကြီးရောကောင်းနေနေရလေးပဲဖြစ်ပါတယ်နောက်ထပ်တစ်ခုချစ်ဖို့ကောင်းတာကျွန်တော်တို့ကျွန်းမော်တက်တာဆိုတာနဲ့ခွေးရည်တွေတင့်လာကျွနေမှာဖြစ်ပါတယ်ခွေးရည်ကလည်းတွေ့တာနဲ့လူတွေကိုအရင်မဟောင်းအမီလေးနှံ့ပြီးတော့ကျူပြီးတော့မုတ်ကျွေးလို့ရှိရင်စားပါတယ်ပြီးလို့ရှိရင်သူတို့နဲ့ဆော့လို့လည်းရပါတယ်ခွေးရတော့လုံးဝမရပါဘူးကျွန်းမောက်ခွေးဖြစ်တဲ့ဆိုပေမဲ့သူတို့ကအရင်လိမ့်မှာပါတယ်ပြီးရင်နောက်တစ်ကျွန်းဖြစ်တယ်ကျွန်တော်တို့15ရဲ့အရှိတ်ဘက်မှာရှိတဲ့ honeymoon ကျွန်းသွားရောက်လဲဘက်မှာဖြစ်ပါတယ်ကျွန်းကတေးသေးလေးနဲ့ကဲညင်တစ်ဖက်ရှိပြီးတော့အရင်လဲလှပတဲ့နေရာလေးပဲဖြစ်ပါတယ် honeymoon ကျွန်းရောက်လို့ရှိရင်ကျွန်တော်ဒီတစ်ပင်ချောက်ကြီးနဲ့တပ်ပုံရိုက်ဖို့လုံးဝမမေ့ပါနဲ့အရှေ့လှတယ်ကဲကျွန်တော်တို့ကျွန်းမော်ကြည့်သွားလို့ရှင်ထုံးစံတိုင်းရေအောက်ကိုဆက်ပြီးတော့ live လေးလာကြည့်လိုက်အောင် everybody ရေအောက်မှာဘာသံတွေကြားလဲနားထောင်ကြည့်လိုက်ပါဒါကတော့ကျွန်တော်တို့ရေအောက်မှာသဘာဝတိုင်းကြားတဲ့အသံတွေပဲဖြစ်ပါတယ်ဒါတိတ်ပြီးတော့ကြောက်စရာတော့မရှိပါဘူးရေအောက်မှာလည်းကျွန်တော်တို့ကိုယ်တိုင်မျက်လုံးနဲ့မြင်ရတဲ့မြင်ကွင်အရင်လှပါတယ်ခင်ဗျာရှင်ကူတဲ့လူလည်းစိတ်ပူစရာမလိုပါဘူးကျွန်တော်ဒီဘက်မှာပါလာတဲ့ guide တွေအသေးစား training ပေးပြီးတော့ကျွန်တော်တို့ရေအောက်မှာ snorkeling လုပ်အတွက် train ပေးပါတယ်ရှင်ကူတဲ့အတွက်ဒီလိုလေး life jacket လေးနဲ့ guide ကစတင်းကိုဆွဲဆောင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ရေပေါ်ကနေ snorkeling mask တက်ပြီးကြည့်ရတဲ့ POV နဲ့ကျွန်တော်တို့ကိုယ်တိုင်ရေထဲကိုဆင်းရဆင်းပြီးကြည့်ရတဲ့ POV တွေကတော့တိတ်တော့မတူဘူးเนาะဒီတဲ့ကိုကျွန်တော်တို့အမှိုက်မဖြစ်ချပါနဲ့ရေအောက်မှာအမှိုက်တွေရှိရင်အရင်ယူဆိုပါတယ်ဒါတော့ကျွန်တော်ပလတ်စတစ်ဘူးလေးတွေလောက်ကောက်လာတာပါကဲကျွန်တော်အတူတူရေတူတူငုပ်ပြီးအဆုံးထိကြည့်လိုက်ပါဦးရှင်ကုန်းနေတော့မှာကျွန်တော်လေးတစ်ခုနဲ့မိတ်ဆက်ပေးပါသေးတယ်ဒါကတော့ကျွန်တော်ကျွန်းသွားလို့ရှိရင်အဆင်ပြေတဲ့ page လေးပဲဖြစ်ပါတယ်ဒီ page မှာကျွန်းခီးစင်နေနဲ့ပတ်သက်ပြီးတော့တီးချင်တာမေးလို့ရပြီးတော့ကျွန်းခီးစင်နေ diet ဝေလို့ရပါတယ်ခင်ဗျာအားလုံးအထူးကျေးဇူးတင်ကြည့်ပါတယ်
go. You ain't see me activated. You better hope that you never see me agitated. I think about my actions, plan them out, evaluated. That's how I end up on the top, man, I'm calculated. My mind's a weapon, my body is the engine. I'm never second guessing, I just do what I was destined. Cause I feel I got the blessing, persistence and obsession. That's how you keep progressing, I already learned that lesson, yeah. I'm changing who I am. I'm making a new plan. Rearranging my life and I won't look back ever again. You can't stop what's moving. You can't stop what's moving. I'm changing my life and I won't look back ever again. No fear, see clear, you deserve. Along a song need to be low, along a two days of teaching. Yeah, don't have to do now that Jun Halali teaching machine and big go. Like and follow Lily Weaver. I need some energy, anxiety's no friend to me. I have a short memory, I don't really remember things. That's how I move on, that's how I stay strong. A new day's on, I'll keep moving right along. And I feel like the past.